သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်ဒေါ်ဘဘဒုကနာတာဖိုခက်လက်တဲ့တာဂီလပ်ကဒတိညာတိခိုင်မိဝဲကညောဆုခလေးမဆာဝဲကလို KDHW ကတိတာတော့လို့အပူပွာဖလိုထခီစီရက်ကအေးနေလားဖဲလိုက်နော်အရီသစီတော်အနီလက်ခဲန်ယူကညောဒေါဂလူဆပ်ဖို့ကရတာပဟော့ဘောတာလော့အပူနေကညောဆုခလေးမဆာဝဲကလို KDHW တစီဝါဒဝါတပ်လာကတိတာတော့လို့မအပူနေပဖလိုထဝဲခီစီရကနဲ့လလကညဟုတ်ဘောအပူဒီတိုတဟေစုကလေတာဖီတာမကတိအဝတာအိုထဝဲတာတို့လို့ဤတော့ဖဲနေ KDHW ကတိတရာတရာမှုတဖာဟိဆဝဲတာတို့လို့ဤနဲ့လတာတို့လို့ဘလဝဲဤပဝဲထမလိုတာအဝဲတာခီစီရကတော့ဖဲလိုက်နွားရီသစီတော့အနိနေတာမဝဲတာပလာတာတို့လို့မူဤနဲ့လပဝလအဖလိုထကြီးခေါတိကတိတာတို့လို့တိတဖာဤတာနော်ဖာလဝဲအပတော့သဘတော့လအမေအနန္ထမီphysiology disease ido kabalogada practical alatasi wi kabahito photo mageda le tasahi ba thwete tpha ge ne ba mumbada tpha siwe ne lo taplata tolomu blowe e pu ne kdhw we klo kho pdoso damakin knu narrate khete pdoso sapwe do doglu hu pho ngi pdo sukle we klo ba mumbada takadi ba amenya ta tolo ba mumbada tpha he tho we da ne lo so ko ge do le အစီလတာတို့လိုတကယ်စီဝဲလဘပဝတဲ့အပူနေပတိပလတာဟိစုကလေပညာရှာဒီမနယဲ့ဒိုကိမဆာတတိတဖိုင်ယဖလိုထခဲဤသခုဒုမာယမလပွေမွေပါအတဲ့ဒိုနေလီခဆုညာအဝစစ်ကောလကမလအဝပခုပခအဝနေဒီတတိအိုဒရအတယကဖီမာဟေလော်ယတာလရနေစီဘခိယစီကညောတာဆောနေလဖဲပူကွေခီထိုခီစီခီနီလာအောက်တိုဘတ်တောခါစစ်ကောကညာစုကလေမဆာဝဲကလို KDHW Forward water, quick water water, plug a tita tolo mula, got a deck of your gotcha, dalla the donor, penny budgie lojo away, Lucy de Ganilla.